ညာကိုလာလေခမလေးကလူလေကြောင်နှလုံးသားလေးအဖြူတယ်လူမမဲကလေးတယောက်လူအချစ်ရဲ့ကြောင်လေးဘာမှနာမလဲမူသားစကားနဲ့ပြူစားသွားလို့လူအာကြီးမအသေးတွေကိုစွပ်ပုံချမိသမျှတွေလူယုံမိခဲ့သမျှတွေလုံချတဲ့ရွာသားမို့ပါရှုံးမာတဲ့ခမပြောတဲ့စကားတွေရွာကိုလာလေအညာကိုလာလေခမလေးကလူလေကြောင်နှလုံးသားလေးအဖြူတယ်လူမမဲကလေးတယောက်လူအချစ်ရဲ့အကြောင်းလေးဘာမှနာမလဲမူသားစကားနဲ့ပြူသားသွားလို့လူအာကြီးမအသေးတွေကိုစွပ်ပုံချမိသမျှတွေလူယုံမိခဲ့သမျှတွေလုံချတဲ့ရွာသားမို့ပါရှုံးမာတဲ့ခမပြောတဲ့စကားတွေအညာတွေကဘူပါရဲ့ပြောကြောင်ရင်ဝင်ပဲပဲချမ်းကပူပူလို့လိုက်တာဘာကြောင့်မလဲကျုပ်တဲ့ကိုခမခွဲခဲ့တာလူအချမ်းတဲ့လောက်အသေးကလူတယ်ကျုပ်တောင်းမဲ့တဲ့လောက်ကျုပ်တဲ့ကဖြူတယ်ချစ်ရှာပြီးခမကျုပ်ကိုချစ်ပါတယ်အပြစ်မရှိပြစ်ရှာပြီးလဲကျုပ်တဲ့ကိုခမခွဲတယ်အညာသားကြီးကိုမှအညာပုံမြင်တွေပြောခဲ့သူကြီးအညာကိုလာလေခမလေးကလူလေကြောင်နှလုံးသားလေးအဖြူတယ်လူမမဲကလေးတယောက်လူအချစ်ရဲ့ကြောင်လေးဘာမှနာမလဲမူသားစကားနဲ့ပြူသားသွားလို့လူအာကြီးမအသေးတွေကိုစွပ်ပုံချမိသမျှတွေလူယုံမိခဲ့သမျှတွေလုံချတဲ့ရွာသားမို့ပါရှုံးမာတဲ့ခမပြောတဲ့စကားတွေအညာတွေကဘူပါရဲ့ပြောကြောင်ရင်ဝင်ပဲပဲချမ်းကပူပူလို့လိုက်တာဘာကြောင့်မလဲကျုပ်တဲ့ကိုခမခွဲခဲ့တာလူအချမ်းတဲ့လောက်အသေးကလူတယ်ကျုပ်တောင်းမဲ့တဲ့လောက်ကျုပ်တဲ့ကဖြူတယ်ချစ်ရှာပြီးခမကျုပ်ကိုချစ်ပါတယ်အပြစ်မရှိပြစ်ရှာပြီးလဲကျုပ်တဲ့ကိုခမခွဲတယ်အညာသားကြီးကိုမှအညာပုံမြင်တွေပြောခဲ့သူကြီးသတိကစမ်းပါလား။အော်တွေ့ရပါလား။ဒီမှာရှိပါ။ဟော။အော်ကျွန်တော်ဝယ်လို့ဒီကိစ္စတော့ညာ။ကျုပ်တဲ့ခမခွဲအညာသားကြီးကိုမှအညာပုံမြင်တွေပြောခဲ့သူ